สยายมาดูยินอใจมาดูบุโลกมาหลุไหลหลุไหลหาหลุอมิ้วๆเนี่ยตื้อจองปองเต็นเสสั่นจ่ายมาบาเวเปาะเดตูชิดะโลม้อเดตูแลชิเมก้าวเดตูชิดะโลซ้องเดตูแลชิเมดอเดตูชิดะโลฉ่อเดตูแลชิเมติดัดเดตูชิดะโลอติเป็ดเดตูแลชิเมอมาจิเดตูชิดะโลเตยาติเดหลุแลชิเมဘလိုပဲရှိရှိကိုယ်အတွက်တော့ရွတ်တဲ့ရင်တမုတ်ထပ်ပြင်စရာတွေရှိပါပဲ။ကောင်းတဲ့သူကြောင့်အကောင်းလေးတွေရောက်လာတတ်တယ်လို့ဆိုးတဲ့သူကြောင့်လည်းဆင်ကျင်စရာတွေတတိပြုစရာတွေလည်းရှိလာတတ်တာပဲလေ။ကောင်းတဲ့မိတ်ဆွေကအကောင်းတွေနဲ့ကြီးစုပြုပေးနိုင်တယ်လို့မကောင်းတဲ့မိတ်ဆွေကလည်းကိုယ့်ကိုဖိအားလေးတွေနဲ့အတိတရားလေးတွေပေးနေကြတယ်ဆိုတော့ကိုယ်သာယူတတ်မယ်ဆိုရင်ပဝင်းကျင်ကိုအတွက်တနည်းနည်းနဲ့ကျေးဇူးပြုနေကြတာပါပဲဒီလိုဆိုတော့လောကမှာနေရတဲ့အခိုက်ကောင်းတာပဲဆိုက်ဆိုက်မကောင်းတာပဲရိုက်ရိုက်ဓာတ်ရည်သက်ဆိုင်တာကကိုယ့်ရဲ့လက်ခံနိုင်မှုနဲ့စင်ကျင်နိုင်မှုစွမ်းအားနဲ့ပဲဆိုင်ပါတယ်တတိပြုနိုင်မှုနဲ့မရင်မရိုင်မှုတွေပေါ်မှာပဲမူတည်နေတော့တာပေါ့ကို့အနေနဲ့ကတော့ကောင်းတဲ့သူတွေနဲ့တွေ့တဲ့အခါမှာလဲအကောင်းပေါ်မှာမကောင်းမဖို့မိအောင်တတိပြုဖို့ ਨੇ ဆိုးတဲ့သူတွေ ਨੇ တွေ့တဲ့အခါမှာလဲသူဆိုးတိုင်းကိုမဆိုးမိအောင်စင်ကျင်ကြည့်ဖို့ပါပဲတခုတတိပြုရမှာကအဲ့ဒီလိုအကောင်းအဆိုးအမျိုးမျိုး ਨੇ မတူကွဲပြားလူအများအပေါ်မှာမတုံမလွတ်ခံနိုင်ရှိဖို့ဆိုရင်ကို့မှာအသိနဲ့တတိရှိနေဖို့တော့လိုတာပေါ့အသိရှိဖို့စာမျက်များဖတ်ဖို့လိုတယ်လို့တတိရှိဖို့ဘဝထဲမှာဓမ္မလေးတွေတွဲထားဖို့လဲလွန်နေတာအမှန်ပါပဲဘဝရဲ့တရင်ကအရှိတရားကိုဓမ္မရဲ့ညွန်ပြမှုအတိတရားနဲ့ပေါင်းစပ်နိုင်မယ်ဆိုရင်ဘလို့အချင်းနေမျိုးပဲရှိနေပါစေအလွယ်တကူရင်ဆိုင်ကျော်လွှားသွားနိုင်ကြမှာအမှန်ပါပဲအရေးကြီးဆုံးကတော့ဘဝအရှိကိုဓမ္မအတိနဲ့ညှိဖို့ပါပဲဘဝထဲမှာဓမ္မတွဲထားဖို့ပါပဲအပမာဒတတိတရားလက်ကင်ထားပြီးတော့တတိမလွတ်တဲ့စိတ်နဲ့ဘလိုလောကဓာတ်မျိုးပဲဖြစ်ဖြစ်ဘလိုဇိုင်းနဲ့ရှိတဲ့သူနဲ့ပဲတွေ့တွေ့အလုံးကိုအစဉ်ပြေအောင်အပြစ်မဖြစ်အောင်ငြိမ်ငြိမ်ချမ်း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 သာသာနေသွားနိုင်ဖို့ပဲကြိုးစားရတော့မှာပေါ့ဘဝဆိုတာခဏလေးပါပဲနေရတဲ့အခိုက်တန့်ရှိခြင်းနဲ့ကျေးဇူးပြုတယ်လို့မရှိခြင်းနဲ့လည်းကျေးဇူးပြုတဲ့သူတွေကြားမှာချစ်တဲ့သူကချစ်ချင်းနဲ့ကျေးဇူးပြုတယ်။မုန်းတဲ့သူကမုန်းခြင်းနဲ့ကျေးဇူးပြုတယ်။ချစ်တဲ့သူကြောင့်ဝမ်းသာရတယ်။မုန်းတဲ့သူကြောင့်လည်းပဲတတိထားရတာဆိုတော့ဇယိုင်းမတူလို့အကြိုက်မတူတဲ့သူတွေချာမှာကို့အကြိုက်မလိုက်လို့လဲတော့ကဖြစ်မနေနဲ့သူ့အကြိုက်နဲ့သူ့ဇယိုင်းနဲ့သူကို့အကြိုက်နဲ့ကိုဇယိုင်းနဲ့ကိုပါပဲလေ။